不，就讲了，我以前帮忙熬面了，我以前不行，帮忙熬不行。不，到我以前做了那面，熬的多少熬的呀？煮面熬面了面，煮面没那几，煮面没那我以前做的，你讲熬的面。哎，老来人呢，麻烦咯。ကျွန်တော်ဒီကျွန်တော်ရဲ့ဒီမကြခင်ထွက်တော့မယ့်ဘ ෝජ ုတ်ချင်းအစ်စ်ကဲပြီးတော့ကျွန်တော်တို့ online ပေါ်မှာတင်ရသေးတဲ့ချင်းအစ်စ်အစ်စ်တွေတဲ့အတူပေါ့နော်လွတ်လပ်ရေးနေမှာဒါပွဲလေးလုပ်ဖြစ်တာပါဟုတ် 50 လိုက် 50 ဒီနေရာ Hello Hello မင်္ဂလာမင်္ဂလာပါအဲ့ဒီရလားဟုတ်တယ်လေ။အဲဒီနေ့ဟာမိုနီမှာဘာစီစဉ်နေကြောင်းနေကြတာလဲ။အဲကျွန်တော်ဒီနေ့ဟာမိုနီမှာကျွန်တော်တို့လွတ်လပ်ရေးနေ၄ရက်နေပွဲအတွက်ပေါ့နော်။50 live 50 dB မှာကျွန်တော်တို့ဒါ live ဖြိုယူမှုအတွက်ဒါဒီသချင်းတိုက်နေတာဖြစ်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ပါ။သချင်းတိုက်တဲ့ဒီနေ့ကဟိုဒီပွဲလေးအကြောင်းတခါလေးပြောပြပါ။အဲကျွန်တော်ဒီပွဲလေးကပေါ့နော်ကျွန်တော်ဒိုရွန်ဘန်နဲ့အတူပေါ့နော်ကျွန်တော်ဒိုရွန်မိသားစုတွေအတူတူအဲလွတ်လပ်ရေးနေမှာပေါ့နော်။ကျွန်တော်ဒီကျွန်တော်ရဲ့ဒီမကြခင်ထွက်တော့မယ့်ဘ ෝජ ုတ်သချင်းအစ်စ်ကဲပြီးတော့ကျွန်တော်တို့ online ပေါ်မှာတင်ရသေးတဲ့သချင်းအစ်စ်အစ်စ်တွေတဲ့အတူပေါ့နော်လွတ်လပ်ရေးနေမှာဒါပွဲလေးလုပ်ဖြစ်တာပါဟုတ် 50 live 50 dB ရနေပြီတော့ okay ဟုတ်ကဲ့ပါအဲ့တော့ပွဲလုပ်ဖြစ်တဲ့အကြောင်းအောင်ဘယ်လိုအကြောင်းလုပ်ဖြစ်သွားတာလဲအရင်ကတည်းကလုပ်ဖို့တည်ထားတာလားဘယ်လိုလုပ်ဖြစ်သွားတာလဲအရင်ကတည်းကလုပ်ဖို့တော့အစီအစဉ်မရှိဘူးဒါပေမဲ့ private live show ပြီးတဲ့အချိန်မှာကျတော့အခုကျွန်တော်နောက်တစ်ပွဲဆက်ချအောင်လို့ပြောတဲ့အချိန်မှာ private show ကျတော့အပြင်ကလက်မှတ်ဝယ်တဲ့သူတွေပဲကြည့်ရတယ်ချို့ကျတော့မဝယ်တတ်တာလမ်းမမွေနိုင်လို့မွေတတ်တဲ့အခါကျတော့ကျွန်တော်တပွဲတော့ပြန်စီစဉ်ပေးလို့ကျွန်တော်မိသားစုတွေပါအဆင်ပြေအောင်ပေါ့နော်အကုန်လုံးတခြားအပြင်ပြန်လူတွေပါကြည့်လို့ရအောင်ဆိုတော့ကဲအဲ့ဒါဆိုဆွဲမယ်ဆိုပြီးတော့၄ရက်နေအဲ့ဒါလွတ်လပ်ရင်းနေကျွန်တော်ဆွဲလိုက်မယ်ဆိုပြီးတော့အဲ့ဒါစီစဉ်ဖြစ်တာပါဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီနေ့ကတော့ဒီမှာဒါဘန်သားတွေပဲပေါ့အားလုံးဟုတ်ကဲ့ဒိုရွန်ကအကူတွေနဲ့ဟုတ်ကဲ့ပါအကူတွေလည်းတစ်ချက်ဒါကတော့ဆံမုံပြီးလို့ခေါ်ပါတယ်ကိုမုံပြီးပါဒါ KVD ပါတယ်ဟိုကတော့ Lead Guitar တွေကိုအကမ်းပါဟိုကတော့ Big Guitar တွေကိုဘန်တုံးဆက်လိုက်ပါဦးမင်္ဂလာပါမင်္ဂလာပါဒီဒီဒီလိုက်အကြောင်းလေးပြောအောင်ဒီဘွဲလေးကဘလို့ရေကုန်မှုရှိမရှိဘူးလို့လေဆောင်းဆောင်းဆောင်းပြောပါပြောပါရေကုန်မှုအရင်ကောင်လာတော့ဟိုဟာ2017ရဲ့ဘောနော်ပထမဆုံးပတ်မှာဒီလွတ်လပ်ရေးနေမှာဘောနော်ဒီဘွဲလေးလို့ရမယ်ဆိုတဲ့ခါကျတော့2017ရဲ့အပူဆုံးဘောနော်ကျွန်တော်ရဲ့ပထမဆုံးဘွဲလေးဖြစ်တဲ့အတွက်ပူပြောရင်ကုန်လာဘောနော်ပြီးရင် 50 TV 50 live ပါလေအရင်ကဒီတလုံးမှာပါပေါ့နော်သူတို့လည်းစပြီးတော့လုပ်တဲ့ဟာမှကျွန်တော်ပါခွင့်ရတဲ့တော့လေ1000ပါပြီးတော့ application ကိုပြီးတော့ download ဆွဲထားဖို့လည်းမမေ့ပါနဲ့ပြီးရင် 50 live 50 dB ရဲ့ page ကိုလည်း live လုပ်ထားပါအဲ့ဒီကလွှင့်မှာဖြစ်ပါတယ် download လည်းဆွဲထားကြပါတော့နော်နောက်ပြီးတော့ထူးခြားတဲ့ season တွေနဲ့ကန်ဆန်းမဲတွေပါမယ်ကျွန်တော် iPhone တွဲတွေအမှပါမယ်မဲပေါက်ပေးမယ်ကြည့်တဲ့သူတွေအတွက်ကိုမဲပေါက်ပေးမယ်နောက်ပြီးလို့ရှိရင်10သိန်းကိုငွေသား10သိန်းမျိုးတွေကန်ဆန်းမဲပါမယ်အဲ့ဒါကြီးတော့အနာနေသူချိန်ညာပေးလိမ့်မယ် 50 live 50 dB ရန်ဒီဘာလည်းလောက်ရမယ်ဆိုတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအခုဒါကတော့ဒီဖက်တယ်ပြင်တခြားဘယ်သူတွေရှိသေးလဲကိုကိုပြီးတော့ချိန်နိုင်လားတော်ကိုပြီးရှိလိုက်လိုက်ချက်ချက ตัวชิ้นไต่နေတာပါโอเคအခုဘလောက်တော့ဟိုတိုက်နေတာရှင်းမှာလည်းပဲဒါပွဲချစ်ပွဲလည်းလုံးဖြစ်တာဆိုတော့လေဒီနေ့အခုတိုက်တဲ့ပုံစံအောင်ဘလောက်ပုံစံရှိမလဲဘလောက်ထိကျင်ညက်နေလဲအော်ကျွန်တော်တို့ဒီနေ့တိုက်တာတော့အစ်စ်တွေများတယ်အစ်စ်တွေဟိုတိုက်တော့နည်းနည်းတော့ဟောပေါ့နော်စတရက်တော့နည်းရှိတယ်အစ်စ်ဆိုတော့လေ
ဆိုတာရောတီးတာရောအစင်းကြီးဆိုတော့မနေ့တီးရပါတယ်လို့ပြောချင်ပြန်တယ်အတစ်ကတယောက်ကိုတပုတ်စီပဲလားအာအတစ်ကတယောက်ကိုတပုတ်နပုတ်စီပေါ့နာတော့တပုတ်တယ်ဆိုမယ်ဟုတ်ကျန်တဲ့ကျွန်တော်နဲ့ကိုဖြိုးနဲ့ကတော့တယောက်နပုတ်စီပေါ့ဟုတ်ဟုတ်ကဲ့ပါကိုဖြိုးအချင်းကတော့ဒါသူဟိုတပုတ်ကလည်းဝကျုပ်အချင်းဆိုမယ်ကျွန်တော်တပုတ်လည်းရှိတယ်ပေါ့ကိုဟုတ်ရောကိုယ်တိုင်းပဲရေးထားလားကိုနပုတ်ကကျွန်တော်ရေးတာတော့မဟုတ်ဘူးတေးရတော့ဟိုကညောနဲ့နောက်တယောက်ကဟိုဂျူလီယန်ပေါ့နော်ကျူလင်းကညောတဲ့ရှင်နှုတ်ပြပါတယ်ဘောဟုတ်ဘယ်လိုပုံစံဖြစ်မလို့အနေပဲလားအမြန်လားတပိုးကတော့ဒီဒီဘက်ခစ်ပေါ့နော်ဟိုမော်ရော့နည်းနည်းဆန်တယ်နောက်တစ်ပိုးကကျတော့အင်ဒီဘက်နည်းနည်းသွားတယ်ဟုတ်တယ်ကျွန်တော်ရန်ရင်ခုံပါတယ်အဲအကြောင်းမလို့ကျွန်တော်တနင်္ဂနွေလုံးမှာပြမယ်ဆိုတော့ဟိုတချင်းအစ်စ်တွေပါလေဟိုစူပြတာပေါ့နော်ပြီးတော့ရှိုးပွဲကလည်းမသေးကြတော့လေဒီနောက်နေ့လည်းမသေးကြဆိုတော့ကျွန်တော်တို့ချပြလို့ရတဲ့နေ့လေးမှာပေါ့နော်အဲအကြောင်းတချင်းအစ်စ်တွေစူထုတ်ဖြစ်တာပါဟုတ်ဆိုတော့အဲဆိုတာ၄ရက်နေ့ရတော့တခြားလုံးဝ share ဝုန်းမှာပေါ့အော်ရှယ်တော့ပြင်လာပါဟာရှယ်တော့ပြင်လာပါတယ်ဟုတ်ဟုတ်ကဲ့ပါဘယ်နှပုတ်တယောက်ချင်းစီဆိုဘယ်နှပုတ်လောက်ရှိမလဲတယောက်ချင်းဟို6ပုတ်ခဏပုတ်စီလောက်ပေါ့ဟုတ်တော်တော်ရှိမှာဟုတ်ကဲ့ပါအဲ့တော့လေးရက်နေ့ပွဲအတွက်လည်းပဲဒါမမေးရောက်အောင်လို့ပြိသက်တွေကိုဖိတ်ခေါ်ပေးပါဦးဟုတ်ကဲ့ပြိသက်တွေအားလုံးကျွန်တော်တို့ဒီလေးရက်နေ့မှာဟိုကျင်းပမဲ့ဒီပွဲအတွက်ပေါ့နော်ဒီ50 live ကနေဟိုလွှင့်ပေးမှာဖြစ်လို့ကျွန်တော်တို့50 live ကိုသူတို့ app နဲ့လည်းလွှင့်မယ်ပြီးတော့ Facebook page မှာ page မှာလည်းသူတို့လွှင့်မှာဆိုတော့ဟိုနှစ်ခုအလုံးကြီးလို့ရပါတယ်လို့ကျွန်တော်တို့အိနေကြရင်အတူတူပြပြွှေရနဲ့ဖြတ်တန်းလို့ရဖြတ်တန်းလို့ရအောင်လို့အဲ့ app လေးကို download ဆွဲပြီးတော့ဟိုရှိထားကြဖို့ကျွန်တော်တကယ်နေတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါ KB ဆရာကြီးအဲ့ခုနကတော့သူတို့နှစ်ယောက်ကတော့တရားနှစ်ပုတ်စီဆိုကြမှာပေါ့နော်ခုနကတော့တပုတ်လေးဖြစ်သွားတဲ့အကြောင်းအောင်အစ်စ်ကကျွန်တော်အစ်စ်တဲမှာတပုတ်ကနည်းနည်း old school R&B style လေးဖြစ်နေပါပေါ့နော်ဆိုတော့ဒီ show ရဲ့မူတာrock ဖက်ကိုနည်းနည်းပို့သွားမယ်ဆိုတော့အဲ့ဒါလေးကိုတစ်ချက်ခြံထားလိုက်တာပေါ့ဟုတ်နည်းနည်း rock ဖက်ကိုပို့ရောက်တဲ့ music style မျိုးတွေပဲတူမှာပေါ့နော် rock အသားပေးလို့ဖြစ်သွားမှာဟုတ်ကဲ့ပါအဲ့တော့ခုနကလိုကိုယ်တိုင်ရောဟိုဘယ်လောက်ထိဒီပုံမှာစိတ်လှုပ်ရှားမှုဆိုတော့ private show တော့ကတော့လူရေအတွက်ကန့်သက်ရှိတယ်ဒါကတော့နိုင်ငံလုံးကိုမျိုးစုံလူအောင်စုံကြည့်ရမှာပွဲဆိုတော့လေဟုတ်စိတ်လှုပ်ရှားမှုကဒီလိုတချင်းဆိုရမယ်စင်ပေါ်တက်ရမယ်ဆိုတဲ့ခါတိုင်းတော့စိတ်လှုပ်ရှားမှုကတော့အများရှိတယ်ပေါ့နော်ခုဒီကတော့ပြင်ဆင်မှုအားကောင်းမှုပဲကျွန်တော်တို့အာယုံဆိုင်နေပါတယ်လို့တကယ်တော့စိတ်လှုပ်ရှားတယ်အခုဒီတစ်ခါကကြတော့ဒီအရင်တစ်ခါလို private ဒီလူကန့်သက်နေမဟုတ်တော့ဘယ်နဲ့ဒီတနိုင်ငံလုံးအတိုင်းတာနေဆိုတော့ပို့ပြီးပြင်ဆင်မှုကတော့ပို့ပြီးကြစ်လစ်ဖို့လိုတာပေါ့နော်ဟုတ်အမားရပါတယ်နော်နည်းလို့မရဘူးများလို့မရဘူးအမားများလို့မရဘူးအမားများလို့မရဘူးအဲ့လိုအမားများလို့မရဘူးဒီမှာထူးထူးခြားခြားအနေနဲ့တော့ဒီမှာဒီတိပါကိုဝေဖြိုးရဲ့ตาလေးသူဝင်တီးအောင်ပဲကျွန်တော်တချင်းနေမှာသူဝင်လက်ဆက်ပြအောင်ပြလိုက်ပါအောင်မပြလိုက်ပါအောင်ပြလာမမင်းသားငင်လာပါမင်းငင်လာပါအဲ့တော့ရဲ့လိမ်မာပါတယ်ဒါတကယ်လိမ်မာတယ်ဒီဘက်ခေတ္တမှာလည်းငယ်လဲငယ်လဲကျိုးလဲကျိုးစားတယ်တချင်းတပုတ်ခုနကတီးနေတာသူခါမကြဘူးချက်ချင်းကောက်ထားလေးတာချက်ချင်းကောက်ရအညာတကယ်ကောင်းတယ်ဘီတီလို့ခေါ်ပါတယ်ပါရမီပါတော့ပါရမီပါတယ်ဘယ်ပုတ်တွေတီးမလဲပြောလို့ရလားဘယ်ပုတ်မလဲဒုတိယဘုရားသခင်တီးမယ်သူချားချင်းနေတယ်သူတီးဦးမယ်သူတော့တယ်သူကြည့်နေတယ်ဒီမှာသူဘာလို့လုံးမလဲပေါ့နော်ဟုတ်မရွေးရသေးဘူးပေါ့ရွေးရသေးရွေးရရွေးရနော်ရွေးရသေးပါချင်းနေရအာဝိဖမရရဲ့ဒုတိယဘုရားသခင်ရဲ့ဟိုဂါရုရဲ့ channel ဆိုတဲ့တခြင်းရဲ့ဥခုပီးရဲ့တိုက်ပွဲဆိုတဲ့တင်ပြတီးပြမှာဟာမိုက်တယ်ရှည်လဲအော်ကျမ်းပြီပေါ့ကျမ်းကျမ်းတော့မတီးပေးဘူးကွာကျမ်းနေမှာဆိုလို့ဒီကျမ်းအားဒီမှာတီးနေတာပြမယ်ကုလားတော့ကျွန်တော်ကျမ်းနေပြင်ဆင်မှုရှိပါတယ်ကျမ်းနေတာပြတီးလိုက်တီးပေးဖို့ကျမ်းလေးစူးစမ်းပါအောင်ပီတီပီတီပီတီမျက်ရည်ပေါ့ဟိုပီတီတွေကဟိုသူကတင်းလို့ကျွန်တော်တခြင်းတစ်ပုတ်ပြင်ဆင်တာအဖေစကားပြီးတော့ဖေးမြတ်တာပီတီမျက်ရည်instrumental ဖြစ်မယ်နော်စာသားမပါပဲဟုတ်ကဲ့ပါအဲ့တော့အခုဒါဒီလိုမျိုးစတူဒီယိုမှာပေါ့နော်ဒီလိုမျိုးကိုအဖွဲတွေနဲ့ဘန်သားတွေနဲ့ဒီလိုသင်းနေပါတွေလောက်ကြတဲ့ဟိုချစ်တက်ကြတဲ့ခါမှာစိတ်ကဘယ်လိုမျိုးရှိကြလဲပျော်တယ်ဟိုလွတ်လပ်ပေါ့ပေါ့ပါရှိတယ်ကျွန်တော်တို့အရင်ပျော်ရတယ်နောက်ပြီးတော့ဓမ္မရတော့ညီကိုမိသားစုလိုဖြစ်နေတော့တယောက်တယောက်ကချစ်ဖို့ကောင်းတယ်ပေါ့နော်အဲအဲကျန်တဲ့အချိန်တွေမှာဒီအချိန်မှာပြန်တွေ့တဲ့အချိန်တို့အလုံးဘလောက်ရှုပ်ရှုပ်ဒီလိုအချိန်မှာပြန်တွေ့ရင်အားလုံးစီးလုံးနဲ့ချစ်ဖို့ကောင်းတယ်အဲ့ဒါလေးတကူကတော့တကယ်မိုက်တယ်ဟုတ်ကဲ့နောက်မှဂျာကြီးကတော့ပူနေတဲ့ပုံပဲအလုပ်တွေပြင်မယ်ဟိုသူကဖုန်းသူ့ဖုန်းသူ့အေးကောင်းနေမယ့်ဆိုတော့ဖုန်းနေလားနေလို့
ကမလေးလာပြီ right တွေရောလူတွေရောလုံးကမလေးလာပြီဟာစီးလို့လိုက်ပြီဟာစီးလို့လိုက်ပြီဟိုခြေပွဲမှာတော့ဟိုပရဇနာအနေနဲ့ပါတယ်နော်ဒီပွဲရောပါဦးမလားပါတော့ဒီပွဲပါပါလိုက်ပြီဒီပွဲတော့လိုက်ကလိုက်ကနားနိုင်ရပြီအလုံးပြုတ်ခဲ့ရပြီအလုံးပြုတ်ဒီပွဲကတော့တောင်းရတယ်ဗလားလို့ special guest အနေနဲ့အလုံးမျိုးပါနိုင်ကုန်မလား special guest အနေနဲ့တော့တယောက်ပါမယ်တယောက်ပါမယ်ဟုတ်ကဲ့ပါကိုပိုင်ပါမယ်ဟုတ်ကဲ့နော်ဟုတ်ပြီးတော့တာပီတီပါပါတော့တာပီတီကတော့အားလို့တွေကသူကတော့ကျွန်တော်မိသားစုတွေကမိသားစုတွေရပါပဲသူကတော့ကျွန်တော်မိသားစုတွေကဆိုတော့ဒီလက်ဆန်းပြမယ်ကျွန်တော်ရဲ့တငယ်ချင်းပါတငယ်ချင်းတငယ်ချင်းဟေးအေးငယ်တွေပါတက်တူရယ်တငယ်ကျွန်တော်ကတငယ်ရွယ်လူတွေပဲပေါင်းမှာရောI got that go by eyes from the world that's been right cheering up God is our goal must shake a day your brain broken humanity shout if you fall is too low ဒီနေ့မှာကျွန်တော်တို့ဟိုအကြီးကျယ်အုံးမဆိုတော့နော်အုံးအုံးမအုံးအုံးမဆိုတော့အုံးမချုပ်မအားကြောင့်အုံးမလုံးဝစောင့်နေကြပါလို့တက်လာကြပါလိုက်ပေါ်မှာနော်ညပြင်ပင်တိုင်းစမှာလေ9နာရီကနေစမှာတင်ကျွန်တော်ညနေ9နာရီ9နာရီ9နာရီ live တိုင်းရိုက်ပေါ့ live တိုင်းရိုက်ပါ live တိုင်းရိုက်ပြီးလွတ်မှာပါဂျုံမရိုက်ပါဘူးကျွန်တော်အဲဂျိုလှုပ်ရတဲ့တိတ်မလှုပ်ကြဘူးတဲ့ပဲခြားတာအဲဆိုတော့အမားတော့အမားများပါအမေမနဲ့မမေမနဲ့မမေမနဲ့မနေနေပြအောင်အချင်းအစ်တွေပါရှိတော့ကျွန်တော်ရမ်းရင်ခုန်တယ်ဟာလုံးဝညဘက်တော့အိတ်လုံးမရတော့ဖြစ်နေပြီအားလုံးပြေးတက်တယ်ကျွန်တော်လုံးတိုင်းဝူနိုင်ဝူနိုင်တန်းကျင်တယ်ကျွန်တော်ဝက်ချန်ကြီးထွက်လာအေးညဘက်ချောပါတယ်ညဘက်အေးဘယ်လိုပဲကြည့်ကြည့်အောင်မြင်မှုဝက်ချန်ပို့ကျွန်တော်လည်းဝက်ချန်ပေါင်းမှာအောင်မြင်လားဝက်ချန်မရှိဘာမှအလုံးမရှိဘူးမဟုတ်တော့ဝက်ချန်ထွက်လာတာနဲ့အမေအလုံးတွေတော့ချောက်လုံးနေရပြီဖြိုးမြအောင်အလုံးများလာများဖြိုးမြမျက်နှာကြီးတယ်ဖြိုးမြမျက်နှာဝက်ချန်ထွက်နေဒီကောင်အလုံးတွေများဒါပဲလုံးတလုံးကျွန်တော်ပြောပါပါပြောနေတယ်ကျွန်တော်ရန်ဘုံမလားဘုံမလားဘုံနိုင်ဘုံနိုင်ပေါ့ကျွန်တော်ဘုံနိုင်တယ်ဒီကုန်းတဲ့တကယ်ပဲရင်ခုန်နေပါပြီလို့ကျွန်တော်တို့လည်းရင်ခုန်သလိုဒီစောင့်မျှော်ကြည့်ရှုကြမယ်ကြည့်ရှုသူပေါင်းလည်းရင်ခုန်ကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့လာမယ့်၄ရက်နေ့ပေါ့နော်နှစ်တစ်မှာအချင်းတစ်တွေနဲ့ပုံစံတစ်တွေနဲ့ကျွန်တော်တို့ဘလို့တင်ဆက်သွားမလဲဆိုတော့စောင့်မျှော်အားပေးစေချင်ပါတယ်ဟုတ်ကဲ့ Thank you ဟဲ့အားလည်းအားပေးပါပြောမှာပြီ50 live 50 TV မှာကျွန်တော်တို့၄ရက်နေ့လွတ်လပ်ရင်းနေမှာည9နာရီနဲ့9နာရီအထိကျွန်တော်တို့ဒေါ်လိုမိသားစုအဖွဲ့ရှိပါတယ်အဲထူးခြားဆုံးတော့ဒီမှာညီငယ်လေးပါ PD ပါတယ်ဒီမှာဒီမပွဲမှာတော့ဒီကောင်ဒီလေဖြုတ်မှာပါနောက်ပြီးတော့ဒီပွဲမှာကျွန်တော်တို့သချင်းတစ်တွေလည်းပါတဲ့အတွက်ကျွန်တော်တို့အတွက်စိတ်အယံလှုပ်ရှားရပါတယ်ပြင်မာနဲ့ထွက်မထားရသေးဘူးပြီးတော့ခုအတန်အတွင်းအခုချင်းချင်းကောက်ပြီးဆိုတော့လေအဲ့လိုမျိုးတော့ရှိတယ်ရင်ခုန်တယ်အဲ့တော့စောင့်မျှော်ကြည့်ရှုအားပေးကြပါကျွန်တော်9နာရီနဲ့9နာရီ50 live 50 TV မှာရေခုံစရာကောင်းတဲ့ကန်ဆတ်မဲ့အစီအစဉ်တွေလည်းပါတယ်ဒါတွေကတော့ iPhone 12တွေပါမယ်နောက်ပြီးတော့ငွေသား10သိန်းစုတွေပါမယ်အဲ့တော့မပြတ်မကွက်စောင့်မျှော်ကြည့်ရှုအားပေးကြဖို့ဖိတ်ခေါ်လိုက်ပါတယ်ဗျာအားလုံးအရင်ချစ်တဲ့ကျမချမ်းသာလိုရာပြည့်ပါစေ Love you all ဟောက်ဗျာ fighting ဒီလိုပါလေရောဆိုင်မှာပြရတော့ပါပါပါ